အားလုံးပဲမင်္ဂလာပါရှင်။ဆရာမကြီးဂျာနေကျော်မမလေးရေးသားချားတဲ့ရှင်နှစ်အောင်မွေးဆိုတဲ့ခန်းဆက်ဝတ္ထုလေးရဲ့အပိုင်း45ကိုဖတ်ပြပေးတော့မှာပဲဖြစ်ပါတယ်။ဆိုသည်မျက်နှာအိုးဖြင့်ဝင်၍လာသည်။မော်သည်ဆိုးကိုတစ်ချက်လမ်း၍ကြည့်လိုက်သည်။ဆိုးကမျက်နှာထားဖြင့်မော့ကိုမျက်လုံးတစ်ချက်ဝင်ကြည့်လျက်သူဖခင်ကတင်ပေါ်၌တင်ပလွဲဝင်ထိုင်လိုက်သည်။အနောက်တိုင်းစရိုက်မြမဟန်မြမပုံစံပြည့်၍နေသောဆိုးနှင့်မျိုးရိုးစင်လာယဉ်ကျေးမှုကိုထိမ့်သိမ်၍မြမပီတစွာယဉ်ကျေးလိမ်မာသောမော်တို့သည်ဖခင်ရှိ၌ယနေ့တွေ့ဆုံကြလေသည်အိယာကအိမ်မုံဆုံမွားထလာတယ်ထင်နေဟောဒီမှာဖေဖေရဲ့သမီးမော်သမီးနဲ့အမတော်တယ်ဥပမော်သည်သမီးနှစ်ယောက်စလုံးဤမျက်နာကိုတဖက်စီကြည့်၍ပြောလေသည်မော်သည်ဆိုးကိုစိုက်၍ကြည့်ပြန်သည်ဖေဒူမေကွဲဖြစ်သောသူညီမဤမျက်နာကလေးကိုကြည့်လျက်လှလိုက်တာချောလိုက်တာဟုချစ်ခင်သောစိတ်ညှို့ပေါ်၍လာသည်ဆိုးမှာသပင်ကဖာယာကရင်ပေါ်၌တင်ပလွဲထိုင်နေ၍ဝိယုံအင်ကြီးသည်နှစ်ချမ်းကွဲလျက်အောက်ကညာအိတ်ဘောင်းမီတို့မှာပေါင်တဝက်အတိုင်းသာပေါ်နေသည်ရင်ညို့တဝက်ဖော်ထားသည့်အပေါ်ဝိယုံဟိုက်ကြီးမှာကုန်းလိုက်လျင်အထဲမှအသားဆိုင်များအတိုင်းသာပေါ်တော့မလောက်ဖြစ်နေသည်အထဲမှဘရာစီယာအဖြူပြူ၍ထွက်နေသည်ဖြင့်မော်သည်သူညီမအတွက်အသေးရလျက်ဖခင်ရှိ၌စိတ်မလုံအောင်အနေခတ်နေသည်ကြောင်းနေသလားဆိုမော်ကစတင်၍စကားပြောလေသည်အလွန်ထက်တန်းကြလျက်ချမ်းသာကြွယ်ဝသောညီမငယ်၏ဘဝစည်းစိမ်ကြီးကိုတစ်ချိန်လုံးမုဒိတာဖြစ်နေသဖြင့်မော်၏မျက်လုံးကလေးများမှစိုလက်လျက်နေသည်ဥပမော်သည်ခေါင်းနှလုံးပေါ်၌လက်ချင်းထလျက်မေးတင်၍ထားသည်သူမျက်လုံးများမှရှေ့တူယူသို့ကြည့်နေပြီးစိုးပြန်ပြောမိအတန်ကိုနားဆွင့်လျက်နေသည်မနေပါဘူးဆိုသည်မောမျက်နာကိုဆူဆူရဲရဲကြည့်လျက်အတန်ပြက်နှင့်ပြောလိုက်ကနှုတ်ခမ်းကိုတွန့်ရွက်ထားသည်ဆို၏အကြည့်သည်မော့ကိုသူ့ဒက်ဒီ၏တိတ်တိတ်ပုံမရေငယ်၏သမီးတယောက်ကဲ့သို့အဖက်မတန်သောအကြည့်နီးမျိုးဖြစ်သည်မော့ကိုနှိမ့်ချပြီးကြည့်တော်လဲသူမျက်စီထဲ၌တွေ့ရသောမော့၏ပင်ကိုအလှမော့၏ရှင်ကျေးတိမ်မွေသောတဘာဝပုံပန်းကလေးကိုမူမတိချင်အောင်ပြု၍မရပေ။ဆို၏အနောက်တိုင်းမျက်စီထဲ၌မြမပိပိတတရှင်ကျေးလာသောပုံစံကလေးသည်ကွင်းကနေဝင်သွားသည်။မော့ကိုအထင်သေး၍မရသဖြင့်သူတို့စည်းစိမ်ကိုမော့ကလူ၍ယူတော့မလိုပင်အထင်ရောက်လိုက်သည်။ဘာလာရှုပ်တလဲဟုမျက်နာတွင်အထက်စီးဖြင့်မာနတကွန်လွင်ပြနေသည်ဆိုးပြေတန်းကြောင့်မောရှင်တဲ့၌အေကနေဖြစ်သွားသည်ဤအိမ်တို့သူလာရခြင်းကိုတာမီနှစ်ယောက်စလုံးသူ့ပေါ်၌မနှစ်သက်ကြောင်သူသိရှိသွားသည်ဒေါခင်များသည့်ပေါ်၌မြည်တို့များစိတ်မရှိတော့လဲသွေးဖြစ်သောညီမငယ်ကမမောက်မမပြုမှုဆက်ဆံနေပုံကိုတော့ဝန်းနေသွားသည်တရားမသိလို့သာပျက်စီးခုံမောက်နေတာပဲဒါရီဟာမမြဲဘူးသင်္ခါရဆိုတာသူမသိသေးပါဘူးခွင်လွတ်သောစိတ်ဓာတ်ကိုမော်ဤနှလုံးသားတွင်မွေးမြူ၍မော်သည်ဆိုဤအမူအရာများကိုဥပိ္ပခာပြုကာပြုံပြုံကလေးပြန်ကြည့်နေသည်ဥပမော်သည်ချောင်းတစ်ချက်ဟန်လိုက်သည်ကြောင်းထားတာကြောင်းဆက်မနေဘူးမော်မက်ထရစ်မှာထွက်လိုက်တယ်သမီးဘီအောင်နှုံးကသူ့ကိုဖေဖေအောင်စင်းပြသေးတယ်ပညာဆက်တင်ခြင်းတဲ့စိတ်ကိုသူ့မှာမရှိဘူးသူ့မှာပညာမရှိလို့ secret company ထောင်ပေးထားတယ်မြသုံးလုံး secret ဟာဖိဖိတီထောင်တာပဲဆိုသည်သူ့ဒယ်ဒီကိုမျက်ဆောင်ထိုးကာမျက်နှာမဲပြလိုက်သည်ဆိုးမျက်နှာကိုဥပမော်မမြင်ရတော့လဲမော်ကမြင်ရသည်မိဘပေါ်၌ပမာမခန့်ရိုင်းဆိုင်သည့်အပြုမူကိုမြင်တွေ့ရ၍ကြောချမ်းသွားသည်ဥပမော်သည်ဆိုဤမျက်နာကိုမမြင်ရတော့လဲမလိမ္မာမှု
မယင်ကျေးမှုကိုတည်ပြီးသားဖြစ်သည်မော်အားမမောက်မမပြောဆိုနေပုံကိုနားထောင်၍တမီးနှစ်ယောက်၏ခြားနာမှုကိုနှိုင်းရှင်ကကြည်နေမိသည်ကျောင်းဆရာဘဝနှင့်မွေးခဲ့သောတမီးမော်နှင့်ကြည်ကြည်တက်ချမ်းသာသောတထေတမီးဆိုးတို့၏ခြားနာမှုအခြေခံကိုအပြေတွေ့၍သွားသည့်အလားခေါင်းကိုဆက်ညိတ်ကမျက်လုံးများဆင်းနေလေသည်အိမ်မှနေရင်အချိန်ကုန်တာပဲညီမရဲ့ကျောင်းဆက်နေပါမော်ဤကရုဏာယတအတန်ကလေးသည်ဥပမော်ဤရှင်တွင်သို့ညင်ညောင်းလျက်ဝင်သွားသည်ဆိုသည်တီးမခံနိုင်အောင်နားခါ၍သွားသည်မနေခြင်းလို့ထွက်ခဲ့ရပဲနေခြင်းမဘူးမော်သည်တိတ်ဆိတ်၍ငြိမ်သက်သွားလေသည်ဥပမော်သည်သူ့ကောင်းကိုလှဲ့၍ဆိုးဤဘက်သို့မျက်လုံးပင်ကြည့်လိုက်သည်ဆိုးကလည်းမျက်လုံးဆောင်ကြည့်၍အကြည့်ချင်းစုံသွားကြသည်ဆိုးတော့ရမယ်တဲ့ဒီပြီးပြီမဟုတ်လားဆိုးကတုံမုံတော့မျက်နှာဖြင့်ပြောကထရက်လိုက်သည်အေးတော့တော့ဥပမော်သည်ပြောပြီးအငေါ်အထူးဖြင့်ဆိုးထွက်သွားပုံကိုလာ၍ကြည့်ကသူ့မျက်နှာမှာမဲပြုံးပြုံးနေသည်မိုက်သေးတယ်မော်သူဟာမိုက်သေးတယ်မလိမ္မာဘူးမယင်ကျေးဘူးဥပမော်သည်ပြောပြီးပင့်တက်ကိုချလိုက်သည်မော်သည်ဘာမှပြန်မပြောဘဲညင်သက်လျက်နေသည်ထို့နောက်လွယ်ဤထဲမှဆွေတားအင်ကြီးထုတ်ကိုထုတ်ယူကာဖခင်ကဒင်ပေါ်သို့တင်လိုက်သည်ကော်စောပေါ်၌ကြုံကြုံထိုင်၍ဖခင်ကိုရိုသေစွာဦးချလိုက်သည်သူရှိ၌မျက်လုံးကလေးမိတ်လျက်လက်အုပ်ချီကာမော်ရှိခိုးနေခိုက်ဥပမော်သည်ရီဝေသောမျက်လုံးအစုံဖြင့်တစ်ချိန်လုံးစိုက်လျက်ငေးကြည့်နေသည်လိမ္မာအေးချရှိသောသမီးကလေးနှင့်အတူတကွမနေရဘဲခွဲခွာနေရသည့်ဘဝကိုသူ့ရင်ထဲ၌တတတဖြစ်နေမိသည်မော်ကရွှေဆူရှိခိုးပြီးဦးချလိုက်မှစိတ်မကောင်းသောမျက်နှာကိုပြင်ကာစုပေးလေသည်ဖေဖေကိုကြောရတဲ့အကျိုးအားကြောင့်ဖရာပစ္စည်းကဗုဒ္ဓယဟန္တာတို့ဆံရမွေ့လျောကိန်းအောင်ပျော်သည့်ပြည်တော်ဌာနနိဗ္ဗာန်ဓာတ်သို့ရောက်ပါစေဗျာ။ယနေ့ကစပြီးယောဂဘေးဒဏ်ရမန်ကင်းပြမရောက်သေးတာ။ရှင်းရှင်းကွာ၍တရားသက်ရှိစည်းစိမ်တီကာပေသည့်အလူဖြူသည့်နှလုံးကျင့်သည့်တီလခြားသည့်ရေစက်နေတိုင်းမပြတ်အသက်ခန္ဓာရှိနေသမျှတိမြင်လိမ္မာပညာကြွယ်ဝပေးဆိုသမျှစုကိုရ၍ဖြစ်ရာဘဝမိနှင့်ဖနှင့်မကွဲမကွာရှိပါစေဗျာမော်သည်ဆရာတော်ဘုရားရှိ၌ဝစ်စင်လျက်နေပြီးတကယ်သို့စုပေး၍မပြီးမချင်းငုံရှိုးဝစ်စင်၍နေလိုက်၏စုပေးတန်ဆုံးမှပေးသည့်စုနှင့်ပြည့်ပါစေသာဟုစိတ်ထဲတွင်ရွတ်ဆိုလျက်ခေါင်းပြန်၍မော်လိုက်သည်ဖေဖေဝတ်ဖို့မော်ထိုးထားတဲ့ဆွေတာပါဖေဖေမော်ကထား၍စက်ကူအိတ်ကြီးထဲမှဆွေတာကိုထုတ်ယူ၍ဖြန့်ပြသည်။ဥပမော်သည်မော်လက်ထဲမှဆွေတာကိုကန်ယူကြည့်ကာဝမ်းမြောက်ဝမ်းသာပြန်၍ပြောသည်။ဖေဖေမှာဆွေတာတွေအများကြီးရှိပါတယ်။ငါသမီးကုသိုလ်ရအောင်ဒီဆောင်နေ့မှာဒီအင်ကြီးကိုပဲဖေဖေဝတ်မယ်။မော်သည်နှစ်သိမ့်အာရ၍သွားသည်။ဥပမော်သည်ရှင်ရှင်လန်းလန်းပြောနေရမှမျက်နှာညှိုး၍သွားသည်။မျက်နှာညှို့ညှို့ဖြင့်ဖွင့်ပြောသည်ဖေဖေစီကအကူကြီးလိုချင်ရင်ဘာမဆိုပြောနော်တမီးမှာဖေဖေတယောက်လုံးရှိတယ်ဆိုတာစိတ်ထဲမှာအမြဲတမ်းမှတ်ထားပါတမီးမော်သည်မျက်လွာကလေးချကငြိမ်သက်လျက်နေ၏မော်ကိုငွေပေးလျင်ဘယ်တော့မှလက်မခံ၍ဥပမော်သည်တမီးကိုဤစကားဖြင့်အားပေးကာသူ့ကိုယ်သူလည်းဤစကားဖြင့်ပြန်၍ဖြေသိမ့်နေရှာသည်ကြားလာတမီးဟုဥပမော်ကထပ်၍ပြောသည်ဟုတ်ကဲ့ဖေဖေမော်သည်ဖခင်စိတ်ချမ်းသာစေရန်အနိုင်နိုင်အာရွေ၍ပြန်ပြောလိုက်ရသည်မော်ကိုခွင့်ပြုပါဖေဖေအလုံးနောက်ကျနေပါပြီမော်ကခွင့်ကြောင်းလိုက်သည်ကောင်းပြီတမီးအင်းကကားနဲ့လိုက်ဖို့ခိုင်းမယ်နေဦးဥပမော်သည်တယ်လီဖုန်းကောက်ကန်ရန်လက်ရွယ်လိုက်သည့်အခါမော်ကလက်ကလေးကလျက်ကြပြကြရာပြန်ပြောသည်နေပါစေဖေဖေသမီးဘတ်စ်နဲ့သွားပါမယ်။
ပါဖြစ်လို့လေတမီးမာနာခဲကြီးကိုကြောက်လို့လားမော်ဒီတစုံတရာပြန်၍မပြောဘဲခေါင်းကိုငုံချကာညင်တက်နေသည်ကဲတော်တော်တမီးစိတ်ချမ်းသာတယ်လို့တော်ပါမော်အခန်းထဲမှတကားဖွင့်၍ထွက်လာသည့်အခါတော်ခင်များတဲ့ကိုအရေးရောက်များမတွေ့ရတော့ချေကရင်မလေးနှောစာပိုးသည်တော်ခင်များတဲ့ဤအမိန့်အတိုင်းအခန်းပတ်ဝါ၌စောင့်နေကာမော်ကိုအိမ်ဝအထိလိုက်ပို့လိုက်သည် မော်ဒီအလုံးနောက်ကျနေ၍စိုးရိမ်ပူပန်သောစိတ်နှင့်ခတ်တုတ်တုတ်ကလေးထွက်လာခဲ့သည်လမ်းထိပ်၌ကိုမြင့်ထူသည်ကားကိုမိလျက်ရင်တခုန်ခုန်နှင့်မော်ကိုရက်ဆောင်နေလေ၏တဆိုင်ဆိုင်ငုံလျက်ရှောက်လာသောမော်ဒီခေါ်ထန်ကြား၍အံ့အားသင့်ကသူ့ကောင်ကိုပင့်မော်၍ကြည့်လိုက်သည်ဟင်အကိုပါလားမော်၏အတန်သည် ຕົງຍິນລຽກຄານີກາຈົ່ວວິນຕົວດີມະມ່ໍເລແມ່ຕື່ຍາຈິນຈ້າຈັດຕີດີນີ້ດີມໍຊັນແນກຸນວິນເນາະອະກູອັນອີ່ຊັນແນກາອະຖະອະກູກູມໍມະມິນບູ້ຖິນແນອະກູມໍອ່ຽນກູຕະໄຊລົງສ້າງນີ້ຫາແດມໍດີອີຣິນມະຕຸນາມະປົ່ວຖွက်ຕົວດໍອີກາປຍາກູປ່ຽນມັດມີກາມຽນລົງກະລີແລວາຍລຽກໂຄດົກໂຄແດມີດໍຕຸແກດໂຕ ညနာငယ်ကလေးနေဖြစ်နေသည်အကိုကိုမမှန်ပြောစမ်းမော့ဖေဖေဟာဥပမော်မဟုတ်လားမော်မော်ဒီမျက်လုံးများပြကနေဖြစ်သွားကခေါင်းနှပန်းကြီးထွက်သွားသည်အကိုသိသွားပါပြီကောဟုမလုံမလဲဖြစ်ကမျက်နာတစ်ခုလုံးနီးမြန်သွားသည်ဟုတ်တယ်မဟုတ်လားမော်ကွန်မြင့်သူကထပ်၍မေးသည်ဤရင်မနေတာတော့ပဲမော်ဒီခေါင်းကလေးကိုညစ်ပြက မျက်လုံးကလေးအောက်ဆိုင်ထားလိုက်သည်လက်စတတ်တော်မော့ဖေဖေကိုတရင်ကျလာကြတော့တာမဟုတ်လားမော်ဒီမျက်လုံးအောက်ဆိုင်လျက်ပင်ပြန်၍ဖြေသည်ဟုတ်ပါရဲ့ကိုဖေဖေကိုလာကြတော့တာပါဒီနေ့ဖေဖေအလုပ်တိုက်ကိုမော်သွားတော့ဖေဖေကသွေးဆူနာပေါက်နေလို့မထနိုင်ဘူးအင်ကိုလာခဲ့ရမယ်လို့ခေါ်လို့ကြောက်ကြောက်လန့်လန့်နဲ့မော်လာပြီးကြတော့တာပါမော်ဒီအင်ကိုတခါမှမရောက်ဘူးလား မြောက်ဘူးပါဟုကိုကွန်မြူတီသူစန်းတီအဖြစ်ကိုအံဟောလွန်၍မော့ကိုတွေ့တွေ့ကြီးကြည့်နေမိသည်အကိုမနေ့ကပြန်ဟုတ်တယ်မဟုတ်လားဟုတ်တယ်အကိုမနေ့ကပဲပြန်ဟုတ်တယ်အကိုအမနဲ့ဖေဖေနဲ့အကိုမရှိတော့မှပဲညားနေကြတယ်အကိုဒီနေ့တိလို့ဒီနေ့အိမ်ကအပြီးဆင်းခဲ့တယ်ဒီအိမ်ကိုလာတာကတော့အကိုအပြန် လက်ထပ်ပေးဖို့မျှော်လင့်နေတဲ့အစိုးရအမိကိုလက်မထနိုင်ကြောင်းအပြက်လာပြောပြီးအကိုထွက်လာခဲ့တာ။မော်ဒီအကြီးအကျယ်တုံလို့ခြောက်ချားရွေသွားသည်။အာဇေးထည့်ထားတဲ့ကဲ့သို့စကားပြန်၍ပြန်မပြောနိုင်လောက်အောင်ဖြစ်နေသည်။ဒီအဖြစ်မျိုးကြုံမှကြုံရလေခြင်းဟုကိုကလေးပင်တိမ့်တုံ၍သွားသည်။တဝေါ်ဝေါ်ဖြတ်တန်းသွားသောဘက်စကားတန်တွေကိုကြားလဲကြား၏။မြင်လဲမြင်၏။တို့ရရင် မော်ဒီသူကိုယ်သူဘလို့ဖြစ်မှန်းမသိအောင်တကူလုံးကြောင်ရင်နေကအသက်ကင်းမဲ့သောကြောင်ရုံနေမချရက်နေလေသည်မော်အလုတ်သွားမလားအကိုလည်းကြီးကြီးမိန်အိမ်ကိုသွားမယ်လာလေအကိုလိုက်ဖို့ပေးမယ်ကာတကာဖွင့်တဲ့အကြာမှမော်ပြန်၍အသက်ဝင်လာသည်လမ်းဘက်သို့မျော်၍ကြည့်လျက်မောင်းလာသောဘက်စကားမြင်၍မော်ဘက်စကားနဲ့သွားမယ်ဟု ပြပြဆူဆူကာရတိနေရာသို့တုတ်ချေတင်သွားလေသည်ကွန်မြင့်သူသည်ဖွင့်ထားသောကားတကားကိုကင်ကမော့ကိုငေးကြည့်နေလျက်မော်ဘက်စကားပေါ်တက်သွားမှကားတကားကိုပြန်ပိတ်ပြီးကြည့်ကြည့်မိအိမ်တို့အမြန်မောင်းသွားလေသည်အလိုတော်မောင်မြင့်သူဘဲနေဘဲနေအိုးကြည့်ကြည့်မိသည်တရေတတကြီးများဆွဲ၍စင်းလာသောကွန်မြင့်သူကိုလှေကတင်မှ မျက်လုံးမျက်စံပြွေစီပြောလိုက်သည်မနေ့ကကွန်မြင့်သူရောက်မီမန်းကိုတည်၏တရေတတကြီးတွေပါလာ၍ဘာမှန်းမသိဖြစ်နေသည်ထိုင်မှကြည့်ကြည့်မေကွန်မြင့်သူသည်ဖြက်လက်စွာကြည့်ကြည့်မေဤလက်ကိုဆွဲကကလထိုင်၌ထိုင်ခိုင်းသည်ဦးကကြည့်ကြည့်မေចောင်းကိုသွားပြီမောင်ကျော်ဦးလည်းတရင်ကျွတ်ရုံပေးရဲ့အနှင်းနဲ့ကလေးတွေပါခေါ်ပြီးအနှင်းမိပါများစီသွားကြတယ် မနက်မှရောက်မယ်။နေပါဦး။မောင်မြင့်သူမနေ့ကရောက်တယ်မဟုတ်လား။ကြည်ကြည်မေသည်ချက်လျက်ထားသောတ
ये जता जी म्या को डले कोम्ये ठू को डले जी का वेखे म्या तपे मे ने दी होटे जी जी मे चनो मने का याव पारे जिने एमो का अभी सिंगे पारे हे भाभी लो रो जी जी मे का अलन डजा ओप्यो लाई दी भाभी आमले जी जी मे चनो अमा को फेबे का टटे बों तई पाई थारा चनो कोराई मना का मी रे भैया ये जी जी मे दी तु ये बगो तु लवाभी प्योंगने शाइगा प्यो ब्यांदी मने लेना आईगा चनो मी रे शटाने अभी ब्या प्यो सो भी एमोगा सिंह रे अमा गो चनो खोरा मलाई बू सही नुई शुरु ने प्यायां भी तें पाई डोरा बे हौपे डो हौपे अलू ला रोंगा जी जी मे ले तुई दा मठें कांगनु दा मठें ना हे ए ए सोजा मा ओ सें ला रो कोई छुगा भा प्यो दले लबू ला जा मी रो चनो गो भा मा मा प्यो नाई मू चनो तें ने प्यो ब्या लाई मलो बे चेजू रे ठाव लो सही गो अटो छो था यारे कांग दी ये ला जी जी मे ये कुमें छू दी प्यो पी मा से प्या ला प्या छे प्या ला प्या ठाई छा लाई दी कोई छू ने अता बे खुना सा गा गाने भी को मुई रे जा को ब्यान याग साथ लो पिने बाब गो मकाउ लाई जानो जाने मामें छू ठी गो जान ला रा बेला कुमें छू दी लन पा गो सांगा लवा न पा गो का सी वे प्या लिया प्यान प्या दी चनो जान ला रा महो भू हो तामी एंगो इन द्वारे हे हे ए ए जी जी मे दी सही वें सा लों हैं पे शेदो डोला दी चनो हा मुए जा दा पे दे जा चनो जा जो वें यो अमा गो पे पे का टे टे बों यू था दे जाओ यो तुरो गो अकों फुन प्यो प्या लाई भी चनो सो गो म्यू नाई जाओ गो बा टका रे अभी प्या प्यो के दे जी जी मे दी इंद्रे म्या मसे नाई भे कलर ठाई ले यां गो लती ने टा आ ठू ले आशी पाशी प्यो ले दी निया चा लाई ले माउ म्यू ठू ये कौं हे आलों कौं दे हे जी जी मे दी ठा युए कारो मचे सुसुई खों द्वा का आया शुई म्यू द्वा दी चनो प्यो भी तुरो टाई का ठ्वा ला रो तुरो छाने को वें ला रे मो ने पापें को द्वा टूरा बे जी जी मे हि हि ए ए सुसुई का खों नी दो जी जी मे दी तु ले बें को न्यत ठा दलो संगें संगें फित द्वा का तु बजा मा ते ए ए मी युए नी दी मो फेबे या सो फेबे बे जी जी मे ओ जी जी मे दी ठकोलों चौयन लिया नहीं आ आते लों ये लों में संभूगा बस अहाँ दापिने दी जिने तरेंचो लाभी चोटे यानी तू पे लोटाई को मोटा करो रो तू पे तो इस ना पाऊने लो एंगो लागे या मैं यहाँ का खोरा जाऊं मौगा एंगो लाई लारा पे पे मा पे जब ले हो लाई ले डो मो पे या सो पे ले हो लाई ले हैं जा लाई डे पे चे मैं क्यों है ने लोजे मैंने लोजे शादी दबोरो दी चटाई ने पिए चीची मेरी नौ माँ तत्त्वी पाँच सभी छोला जाती चीची मेरी प्योपी और ही वे शेमो पियाती शेदांती चौं द्वागा पासे कुम्या पावे द्वादी मती चाइनिया माँ छावे शलाई ठीकने का साबी मामियाँ ठुआ चीची मेरे तापिया भी यागरो चीची मेरी चौं वे हिले चीची मे बनाई ठासी दो कुम्यान ठुई चिके मु अटाइन सा मशी आऊं ची ठुआ द्वादी चीची मे गो से चिलिया तु यें छे नाई पिपो लिया शी दो चिके आगो से डो दी ची ए चतलो चले ले चाइवे ने दी लाजें ठा ठा चीची मे दी कुम्यान ठु लगो स्वेगा ठा खाई लाई दी कुम्यान ठु मा शायां बामा भी ठा मैं मती ठा लाई मी दी लागे लागे कावो चे तो जा जो अमी सी गो सोलाई वे कुम्यान ठु मा चों दो दी फिर बामला चीची मे हु तु नौ मा सोये इंटे ची ठो दो दी लाजे मा लागे से मा चीची मे रे नो तम मे रे शी रे चीची मे दी कुम्यान ठु ही लगो मिलो बे इंपो मा कुम्यान ठु गो अटें स्वेचा लागे दी का बोरे चीची मे गा
Komien Tugo, Dodo, Dinja Lagedi. Mammy and Tugo, Paduna sat the lello, Amiga mia, make a yay. Padu bewazura, Mapione, oh no. Hola. May and Penelum, Legi, me. Do say gap, logi, mammatillo, bo. Tani, Mammy and Tumapione. Gigi me, Gibi, second army. Gigi me, ma. Dorsomi, endo, yachin, so, chinidi. Tune, Dorsomi, roisa, san yere. Perunga mia, mianna, mange, kaya babe. Come into ye, kaysa jama. Mianna, kales, you allow pie. Jacaga, bian kaya, pubongo. A tele, matadu, pity. Do, drene do. Dreja, dera, bo, who. Say tenai, jabi, jongwaga. Sila di gago be. Jadi ten yue. Sing yue be, pieta, ten say, palmidi. Dorsomi, ancient night. Gato yado, a car night. Gomien tu ma? Dorsomi go, mammy, kinga, belie, lan yue, nidi. Gigi, maidi. Gabo ma, sindaga. Liga bodo. Alien salo, pieta, dwadi. Gomien tu ga. Now, bama. Liga go, the teaching, like the laddie. A me, eh? A me. Gigi, maidi. Dango, he oga. The cargo, the don't too light thee. Ain't they, ma? Mimi? Chichi me la bare. Who? Twee ye eat a tango jaya eat. Twee ying a, the car point be light thee. Toss on me thee. A can't they map ya bia the lay traladi? Chichi me go, but a ma me ya eat. A can't away now do me yaw lammy. Leg I eat now zone to go, lanyu it to light door. Go me in to go. Me lay me jay. Chagane, do go go bian lega. A cante do bian win dami bu lady. Gigi mega. Pie te yue. A can she ma do go long jipie, basi be. Lepien gata do. Lepien gata ga, gadogum yo biati. Canamia, time bow, a me. Amigo biosiari, miaji shilo ba. Does I get lit times a mao? Toss on me di. Patacoma biam biobe. Mina tartin tinpie. Chichi me lago, a den don't pay we, a cante do win and Josa needy. Come in to ma. About one night chase on jelly at. Tamo sweat out the ghetto, Danny eat. Chichi me di. Toss on me eat go go, a den paga. Shingang tampin, or ji hit jay, bio by lady. Nez am I own, a me ye. Mammy and to a badu da mamma hobu. A coo, mamma ji ye da pier dwabi. Do ain't got to a be singer a ba. A ye, mammy and tomb hob babu. Mamma jee da, mammy and tuba. The sick dig hammy, not on zama, oh. Lazama. Toss on me, not a re. Ain't got a be sin lare, jayama. My young nobe go shame that dwadi. Gigi meddy. Toss on me eat lago, that you die sweco la lia. Gala tie night tang kindy. Toss on me, tie me ma, gigi mega. Lale, mammy and too. La tie. Who call I thee? Go me into ma, sham ye bin shanity. Chisa ma, oh, go in lale lugo, amiga, ma tang kai muto. Do ha, we to dam hotobu, a me ye. Mamma jee, women ada, mammy and two pipa be look beyond my be osa. Gigi me e. Say ten night, machimi ye pila ye. Come in to eat lago, dosuega. Gala tine, didn't tine kindy. Toss on me di. Nyana, mumon pie. Come in to go, majibe. Champion go da, may ye genie lady. Guy, a me. A pier got di loba. Mammy and two, maniga be, pila ga, where you be, piao lare. Mammy and two, am wiza da suraro, a me di be babby. Amigo, ma pio willow, ma pio gay arari. A kuma be pio arome. Mweza da man di lo. Do go mwede chuago do daro. Shama do a mane dribi. Do a maga do ne do lai lare. Shaga piao de nima, majo so noire. Tale amigo ma pio wimbo. Now do a ma do tagebi. Ningan da pina din doare. Maniga piao bi. Tine mana lina ima. Apojiga, mammy and do a mago de de utara doa mide. Do ma shalunu ain't got a bees in lara. Amigo, Miana Biakealo, Amisigo, do Malawin Shababu. Mamma Giga, Mamma Gia, women are dago, Amisi, a yaw, a din cogayara bashe. Gigi may be only the mia. The chain long.
ทศมีมาเงยตาเลียสิกาเจ้ามาดอมยานามาเลยทศจะจะเปียโยยตัวเลยดีกูมีทุกคนจะเช่าเลจีไลดีกูมีทุกมาข้างกูงงชะทาเลียเป็นมามีทุกไม่มีสงนะทรมานไม่ตีบาบูทศมีหนุ่มมาเสียเปียยี่คนลดตัวแต่ทรมานดีจีจีไม่มีคนนับพันมาอ่ะพอดูมีวิจัดตัวกะ เช่นเพียงว่าแต่กูใช้วิชุไลเลียเช่นเดียนายอาจารย์มันตีช่างปอตัวเราดีก็มีทุกมาทศมีกูเปลี่ยนวิบอย่างอายุนี่แฮนักแข่งตาจะย้อนย้อนลงนี่ก็อาจารย์ทำมาลาบีเพื่อเปลี่ยนวิบามเลเซียที่เอามาเมาเมียนทุยในเมืองไปดูมาลีดานาวมาตลอดเยจาระฮิฮิฮิจีจีเมก้าเมียเขาเมียสาจิก้าแฮนิ่งเป็นเนื้อวิบอย่างดี ตัวรู้ก็ต้องมีเสียงสูรที่กิจสมาตัวเป็นเสียยาตัวบาร์เลยตัวรู้ต้องมีกิจจังกูมามีทุติเดจใจไหมตัวมามีกิจจะไม่เอ็นดูเปียตัวยาเรจตัวรู้มีอะไรสิ่งกังเกิบอ่ะคุณมามีทุบว่าเสียงลุลินลุดาตัวรู้ก็จะกลายเป็นเปียร์รับอ่ะโน้ฮู้ตัวรู้เสียใจเรจจังกากูจีจีเมก้าเว้นลุยเปียไลดีอ่ะมีเนี่ยที่กิจสมามีเนี่ยดีเด เอ็งบอกกับอาบีเสียงเงียบไปบีสูมาไปอาลงกิจสัตว์เสียงเงียบไปทศมีดีอาลงตู้เสียใจใจพี่อายุเจนน่ะตัวตะเกิดดูยันนามาเปลี่ยนเลยจิลุยตัวดีปีเกอร์อายุด้วยจะน้องกูขึ้นรูปอาจารย์เฉยตรงบ้านน้าเลยตัวกูมีทุกข์อะไรตีตีจังมันไรตีทศใจหน่วยจิจิเมดีเรามาเปลี่ยนลาดอมโมกูเช่นเทอเวนแลงยุมีไรตี หอหมอเปลี่ยนลาบีหมอดิฉันชื่อนายกาโกมีนายอยู่นี่กูมีทุกเช้าเนี่ยนี่มีพี่จังกูตีไรดิฉันจะพบว่าเนี่ยนายพูดเลยกามาจะเคดีหมอเย่หมอจิจิเมดีหมอกูจะเจอเจอคอยนายพูดตัวทับเย่ดิหมอกาหมอกาเลยก็เลยใช่กาสบายคนไหนมีเยี่ยเลย จิจิเมก็อาบัติยาเปลี่ยนวิจิเนติมาปกครองกูจิจิเมก็กลายเลยดีแต่เมื่อเช้าตะคุยคุยเนี่ยนักกูจะใจวิเชนิดีมอีปกครองกูเปลี่ยนเนอเนอหูสูงกับอภิญโดเปลี่ยนไปทั่วทั้งดีกลายอเมจะโดนยิ้มมาเนี่ยเอเชมาสกับเบลเซอร์รีสิดีเลยตุลุมานุมาเนี่ยด้วยจะบาซีแล้วมามีทุก จิจิเมก้าเสียใจจริงๆเปล่าไปมามีทุกเรื่องสักหนึ่งส่วนใหญ่ทุลายดีก็มีทุกมาทศมีเสียนายมาท้าวงวงท้าวงวงพินิก้าทศมีเมียนาโกมาเว้นจังเว้นแล้วยุ่ยจีดีทศมีดีเนี่ยเสียงไม่ใช่เบ้แต่พอจุดตะเกิดดูชุดตาสว่างเปลี่ยนเนี่ยดีแล้วจะมาสู้จิจิเมก้า ทศมีกูมีสิทธิ์จะไปไม่ยุ่ยเปล่าเลยก้าก็มีทุกคนอาจจะสวยขอตัวเลยดีก็มีทุกมาเชื่อกูเชื่อกันเพียงท่าป่าตัวดีฮารีสบายมาท่ายบีสกับเบลจ้าตารู้ตมีรู้จิจิเมดีตัวแตงกูเจเจฮิวเปล่าก้าก็มีทุกคนปกครองมาจนไหลบีมาเปลี่ยนเล่ทรลาดีจิจิเมดีเปล่าลงลงยุ่ยเอาเฉยเลยยุ่ยเนดี ทำไมสากันเลยมาเอเชียดูเอียกังกังทรมานาเบทศมีนาดูเอียกคงเบาบีทรมานเลยดีทศมีนาดูยาวมาขมิขมัยก็เลยเรียนเลทเยยวิจารุเยสูกาเชลัยดีจิจิเมดีเปียวปีอาจอมแต่จะหาหาเชนิดีตุสิเทนายตุมีนาดีทศมีเชนาย ปกจีเหล่าจีเนดีหูเทมิดีเปียวมิวนี่ดอจีจีเมโกจีเลียตอซอมิดีอาแตงยาวนานากระเลี้ยงโอ้มาม่าจีกาเลยหูเชียบยองยองกาแลมเปาเนดีจีจีเมดีตัวอัจวินเนตูอูเนยเวเชนเนลีดีมอนเนกุมิญทุโรและทัจจาเลียโซเพเพมีมียาเหล่าอันอาเต็มเบลมีนีหูตัวอัจวินเนตูอูเนยเวเชนเนจิมพีดีโอ้
Mama jika le, cipa la. Lu cipi, bahagi ni ada le. Jauh kui ni jini do, cici mei nyelong tenai. Tosai miate, tak mei. Nyenago miao leya ni shadi. Cuma depan. Mone sugo, nai senyui miao leka. Aje cipta di. Miama amio temi kli miapu. Sela yenje mugo lainna jendong jempien. Mimi ye dui tamia biwaga. Apo tanyue, au mienjien si doa li do mo. To nao, anau da yinje mu nao lai chenpien, ye dui nengja liye. Ta mo ja ga, au mien mu mishi ya li do aso. Siendo, so ne moro go, nai xinyue ji lai do saito di. Do jienwe dano no pi liye, atama trope, basa ji da apie ni li di. Tiap bau mama jie, bayi ni ale. Cici mega, emak cai mabiobel leh biodi. Turun ni aku puja bah, bapa relu. Mama jie biokera cuy milu siapa bah. Tosa midi, siapa dia biok ni? Mama jie biokam, mana le? Hu, wenkan lai di. Cici midi, tosa migo, biok pipi jie lian ni di. Biok pipi jie lian ni se. Mamie chune sisa te duha, ami yao cha upa moye tami li. Hu, sa chao lan yue piyo lai chinti ma, u ya yue ni di. Sa ka pien, maha wanto yi dwe di bin, u re atere, ka taong ka nin piyakon ka. Shinde nai, lai ha yue toa li di. Inao kan tamien sa kong bi nai jen lia ni to, mo go. Ko mien chu ka piyon lia chi ni di. Bi ma, Mo jen ni do, ane si gala thai nui, talan jen la ga huynyue thai di. Thai ma mo? Mo di, xe ye gali piong liye, miena jen zai gala thai nui thai lai di. Mo, ho ingu yao toa ra me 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 ti babu no? Mo ga, li dan dodo pien, say me cha ta cha so yin zwa piong yue ni di. Me ti babu mo, ako le me piong win babu. Nayao da, say lo sha ni jya yue atan miya do ni yi. Mo go ta yue piyo di. Mi mi miya di a jau ni a gong di gong yin palo ni me me ti bu. Ti miya jya ma bie da jya da gae do, cho chan chan piyan, niyao sa long kat do ro yi ni jya di. Mi mi ga, pa piyo ba da le a go. A go dwa, say jye kwen lo lai bi so ba ro. Mo di, miya lo aga li, Pyo kane cha ka nyin doa di. Tu say te nai. So a chan go sen sa ne di. Ko mien tu ne tu kai sa. So ti li. Palo miya ni ma le hu a tui na ne di. Mo nyama li ko mne ta pu la ako. A tan o o ka li piye. Mien loa bin yue mo ka kao mi lai di. Di me gong o ako ma pi piya si ne mo. Mo ko rai ngo. Tu go ne ta siya miya tui kai ta la. Mo di, ko mien tu go, mien tau maka angi da si ni di. Pao ta chan po ne, tu dwe ka ya do, so yi ta yo ta ta no di, tu mien si si nai mien ni di. Ako ga, ni ma li gu lama ta nai bu lu apia piyo ke re su re dwe. Mo pien, ka po ma, ta lan lo ni ma li dwe si me ka ma bu. Tu ji ya ra, mien ma pong sa nao lo lo mi si ro ba bu. Pepe ya shi re si seng cha na ji ga le, nengen cha ne me ke no. Men lu la ate, nao tai si ai tui ga lua mo bi, nye ma li po wa ha, tau miyao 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 pien ni ya be. Tane cha ye no ako ye, ti nao tai si ai tui. Pa bi, ko mye ma ko yin chi mu ri ata ten xiao la bi, nao tai si ai tui men gong me ke ha, xiao la le me lu, moro te mi ya be. Ko mien tu di, mo go nghe yue jine di. Tu say te nai, tapay yi re ma senta pao pwa la di tami gali niyao yi bawa ti gang go a li na tri liya ni han shi di. Mo taro, mo go nyama li ga, ma ti me mien lo lo lai paare. Tai me, mo kun lo paare. Tu ye pang sai mu ma da miya go, mo ga wen sai li ma la lu mo di cha han shi de te ma ye. Tegero, mo bai sai ne, ako ye chimi da gu,
Turo beloma when silo, mea bagalalo, modu mi bare. Gumin judy. Tazin say, say needle, be dee a home pin. Sagabian, pian me, ma bionna, pinniga. A bion jin signing me dee. Mosu rena mego. Mogo, beduga, be alemo. Pepe be in a mebago. Pepe ziga, mo by sign it, and we garo. More it, tita cube. Modi, Piopi, Pio Yui, Shes a no hampi, to me a long lego, may charlie di. Go me a judy. Me a long song by daughter, to eat me a naga lego. A day kai out, sire gilipi. Do say ma. Matrain I nobe. More eat like a lego, swear you like a. Do now waddle gilai me di. A kake mew mew jama. Mogo do by sign yarrow me pitching jow. A poor time with Shaba Lato Bangalit the Wingo. Aya Bayaji. Shai Twin Shuna Yabi the Ghetto. Do you in Terry? The name the Boji. Muimia Chemi Dorothy. Chanejo Mamali. Okay, Bashi. Siamaji Chanejo Mamali. She tatare. She near me so red cancer with Julie. A bailies and a certain bailigo papiabi carabe pipare. Di a cancer with two lego, sagani, a song tea, my piamaque, nasin, ape nasin, jare, clicka, tia chinzi, and go, jesu, miaji, de marishe, now tell lame, orio, bokle, regule, sound me on nasin, pija bauno, along let jamaicu, say jabashe, along go, jesu, de marishe.